我的鸡鸭肉你来着没？အလုချင်းပရိသတ်ကြီးမင်္ဂလာပါရှင်။ကျမဒီနေ့အတွက်စဉ်းစားထားတာလေးကတော့စနက်ပုံစံလေးပေါ့နော်။သရေစာအနည်းနဲ့လေးစားလို့ရမယ်။ပြီးတော့ထမင်းနဲ့စားမယ်ဆိုရင်လည်းလိုက်ဖက်တယ်။ကျက်သားရည်ညှိလေးကြော်လေးကိုလုပ်ပြပေးမှာပဲဖြစ်ပါရှင်။ဒီကျက်သားရည်ညှိလေးကြော်လေးကတော့ကျက်သားရဲ့ခြိုးတဲ့အရသာလေးရဲ့။နောက်ပြီးတော့ရည်ညှိရဲ့မွှေးတဲ့အနက်လေးနဲ့ပေါင်းဆက်ပြီးတော့ပြုလုပ်ထားတာပဲဖြစ်ပါရှင်။နောက်ပြီးတော့သူ့ကိုကြွကြွရွရလေးဖြစ်စေဖို့အတွက်ဆိုလို့ရှိရင်တော့ကျမကမွှေးတစ်စိတ်ကြွကြော်မုံလေးကိုသုံးထားပါတယ်။ဒီကြွကြော်မုံလေးကဘာလေးထူးကဲလဲဆိုလို့ရှိရင်သူကစံမုတ်ကိုပို့ပြီးတော့များများရောထားတာဖြစ်တဲ့အတွက်သူ့ရဲ့ဒီကြွတဲ့အရာသာလေးကပို့ပြီးတော့ crispy ကြွတ်ကြွတ်ကလေးဖြစ်စေတယ်ပေါ့နော်။အဲ့တော့ကျွန်မကဒီကြွတ်ကြော်မုတ်လေးနဲ့ဘယ်လိုလေးကြုံလဲဆိုတာလေးကိုကြည့်ရအောင်နော်။ပထမအဆုံးအနေနဲ့ကတော့ဒီမွှေးကြွတ်ကြော်မုတ်လေးကိုရေအနှဲငယ်လေးရဲ့နောက်ပြီးလို့ရှိရင်အရာသာလေးယူပြီးတော့ထည့်ပြီးတဲ့အခါကျရင်ခဏလောက်ဖြော်ထားမယ်။ဒါပေမဲ့တခုရှိတာကြတော့လေရေလေးအများကြီးနဲ့ဖြော်လိုက်လို့မဖြစ်ဘူးရှင်။ရေကိုအနေနဲ့ပဲအရင်ဆုံးဖြော်ထားပြီးတော့ကြော်ကန်ကြီးကြတော့မှသူ့ရဲ့ဒီအပြစ်အကျဲလေးကိုကြည့်ပြီးတော့မှရေလိုရဲဆိုမှနည်းနည်းထက်တယ်မယ်နော်။မွှေးကြက်ကြော်မုတ်ကကျမတို့150 gram လေးထည့်ထားတာနော်။တထုပ်မှ150 gram ပါတယ်။အဲ့တော့ဒီမွှေးကြက်ကြော်မုတ်ထဲကိုကျမတို့အရသာလေးထည့်မယ်နော်။အရသာထည့်တဲ့အခါမှာစားတို့ဒီတကြားနောက်ပြီးလို့ရှိရင်ဒီဟိုကြက်သားမုတ်တို့ပေါ့နော်။သူတို့အရသာလွန်ကဲလို့မဖြစ်ပါဘူးရှင့်။နည်းနည်းလေးအရသာလေးပါတယ်ဆိုုံလေးပဲထည့်မယ်နော်။ဒီရင်တော့ကြက်သားမုတ်လေးထည့်မယ်။ရောမြို့ကောင်းမုံလေးနိုင်ရထဲမယ်ပြီးပြီဆိုလို့ရှိရင်ကျမတို့ဒါလေးကိုနှက်ဆက်အောင်ရေမှွေပြီးသွားတော့မှရေလေးကိုစပြီးတော့ထည့်ပါမယ်ရှင်ရေကရိုးရိုးရေအေးပဲเนาะအဲ့တော့ရေလေးကိုအခုနည်းနည်းချင်းစီထည့်ပြီးတော့မှွေသွားမယ်ဒီလိုမျိုးအကြော်မုတ်တရားကြတော့ခဏလောက်ကြိုပြီးတော့ဖြော်ထားတယ်ဆိုရင်ပိုကောင်းပါတယ်ရှင်ပြီးတော့ရေခဲရေတို့ရေခဲလေးထည့်ပြီးဖြောထားတယ်ဆိုလို့ရှိရင်လည်းပို့ပြီးတော့ကျွတ်စေပါတယ်။ဘာဖြစ်လဲဆိုတော့ဒီအမုံလေးတွေကိုရေနဲ့သူကပွအပွခံထားတဲ့ပုံစံလိုမျိုးပေါ့နော်။ကြိုပြီးတော့ဖြောထားတယ်ဆိုလို့ရှိရင်ပို့ပြီးသုံးရတာအဆင်ပြေရဲ့ရှင့်။အဲတော့ကျမတို့ဒီအနေထားပေါ့နော်။နည်းနည်းခက်ပြစ်ပြစ်အနေထားလောက်ဆိုလို့ရှိရင်ခဏလောက်ဖြောပြီးတော့ဘေးနားမှာနှက်ထားမယ်။ပြီးရင်တော့အခုကြက်သားကိုအရသာသွင်းပြီးတော့နေမယ်နော်။ဒီမွှေးကြက်ကြော်မုတ်ကလေးကိုဖြော်ပြီးသွားပြီဆိုရင်တော့ကျမတို့ကြက်သားစပြီးတော့နှက်ပါမယ်ရှင်။ကြက်သားကတော့ဒါက300 gram ပါ။သူ့ကိုထည့်လိုက်မယ်။ကြက်သားကြိတ်သားလေးနော်။ကြက်သားကြိတ်သားဆိုလို့ရှိရင်လေရင်ပုံတို့ကြိတ်တာသုံးလို့ရတယ်။ဒါပေမဲ့ကျမအခုဒီတစ်ခေါက်မှဆိုလို့ရှိရင်ကြက်သားပေါင်ရင်းသားလေးပေါ့နော်။ပေါင်ရင်းသားလေးကိုသုံးပြီးထားရယ်။ဒါမှအသားလေးရနှူးနှူးညံ့ညံ့လေးဖြစ်နေမှာ။ပြီးရင်တော့သူ့ကိုကျမတို့ကမုံလာဥပေါ့နော်အသီးအနှံလေးတစ်ခုခုထည့်လို့ရှိရင်ပို့ပြီးတော့ကောင်းမယ်ထင်လို့မုံလာဥနှလုံးစဉ်းစားရလေးကိုထည့်ပေးပါမယ်။ကဲပြီးမကြိုက်ဘူးဆိုလို့ရှိရင်လည်းမထည့်လို့ရတယ်နော်။တချို့ကြတော့အမွှေးနှစ်သားအဖြစ်နနမင်းတို့အဲ့ဒါလေးလည်းထည့်ကြတယ်။ကျမဒီတစ်ခေါက်မှာတော့ကလေးပို့ကြိုက်အောင်လို့ပေါ့နော်။နနမင်းတို့ခဏဖိထားတယ်။မုံလာဥဒီနှလုံးစဉ်းစားတာကိုနှစ်ဆုံးလောက်ထည့်ထားပါရယ်။ပြီးရင်တော့အနှံလေးမှွေးသွားစေဖို့အသားရဲ့ညှိနှံ့မရစေဖို့နော်။ကျက်သုံးပြူလေးကိုနည်းနည်းထည့်ပါမယ်ရှင့်သူ့ကိုတော့လက်ဖိတ်ဆိုနှစ်ဆုံးစာလောက်ထည့်ပါမယ်ပြီးရင်တော့မွှေးကြက်ကြော်မုံလေးကိုစီစီပပိုင်းလေးဖြစ်သွားအောင်နည်းနည်းလောက်ထည့်မယ်နော်ပြီးလို့ရှိရင်ကျက်သားမုံနည်းငယ်ထည့်မယ်ကျက်သားမုံကလက်ဖိတ်ဆိုတစ်ဆုံးစာလောက်ထည့်မယ်စားကြတော့လက်ဖိတ်ဆိုရင်တစ်ဝက်လောက်ပဲထည့်မယ်နော်ပြီးတော့အချိုတက်ကလေးရလည်းမပါမဖြစ်ပြီးရင်တော့အနံလေးမွှေးသွားစေဖို့မြေကောင်းလေးနည်းနည်းလေးထည့်ပေးမယ်အလုံးပြီးပြီဆိုလို့ရှိရင်တော့ကြက်ဥကိုတစ်လုံးရယ်တစ်ဝက်လောက်ပဲထည့်ပေးမယ်အရင်များသွားလို့ရှိရင်ကျမတို့ဒီအလိတ်ထဲထည့်လိုက်တဲ့ခါကျလို့ရှိရင်ဟိုဆူဆူကြီးနဲ့လိရခက်ခဲမှဆိုတော့ပါရှင့်အဲ့တော့နည်းနည်းလောက်ထည့်မယ်နော်ပြီးရင်တော့ခုလိုမျိုးလက်ကလေးနဲ့အားရပါရနှက်ဆက်အောင်မွှေးလိုက်မယ်အသားလေးတွေကိုထုတ်ထုတ်လေးဖြစ်စေခြင်းနဲ့ဆိုလို့ရှိရင်ကြကြလေးနယ်ပေးတယ်ဆိုလို့ရှိရင်သူကထုတ်ထုတ်လေးဖြစ်တယ်ပေါ့နော်ကျမတို့ခဏလေးပဲနယ်တယ်ဆိုလို့ရှိရင်သူကနည်းနည်းလေးဖြွာတဲ့ဘက်ကိုသွားတယ်ရှင့်ဒီနေရာမှာကြက်သားတွေမဟုတ်ပဲနဲ့ဝက်သားတို့နောက်ပြီးတော့ပဇွန်ငဖဲအစားထိုးပြီးသုံးလို့ရပါတယ်ရှင်ခုဆိုလို့ရှိရင်နှက်ဆက်အောင်နယ်ပေးတဲ့အခါမှာကျမတို့ခဏလောက်နှက်ထားမယ်10မိနစ်15မိနစ်လောက်နှက်ထားမယ်ပြီးလို့ရှိရင်စီလေးကိုပူအောင်လို့တည်ပြီးရခါကြလို့ရှိရင်ရင်ကြီးလေးတော့တစ်ခါလေးလိုက်တော့မယ်နော်အ
အဲ့ဆိုလို့ရှိရင်ကျမတို့ကြက်သားက255မိနစ်လောက်ရှိသွားပြီဆိုတော့အခုဒီလိုမျိုးအိတ်ကလေးပေါ့နော်ဒါကတော့ကျမတို့ bakery တွေမှာသုံးတဲ့ piping bag လို့ခေါ်တယ်ပေါ့အကယ်၍ဒါမရှိဘူးဆိုလည်းပြဿနာမရှိပါဘူးရိုးရိုးကျွတ်ကျွတ်အိတ်တို့ plastic အိတ်တို့ကိုထည့်ပြီးတော့ဒေါင်လေးကိုဖြတ်ပြီးတော့သုံးပြုလို့ရပါတယ်ကျမတို့ပြီးလို့ရှိရင်ဒီထိတ်ကလေးကိုဒီလိုလေးလိမ်ထားမယ်ကျင်းအောင်လိမ်ပြီးတဲ့ခါကြလို့ရှင်ဒီထိတ်ကလေးကိုကကြီးလေးနဲ့ဖြတ်ပြီးတဲ့ခါကြတော့မှရင်းကြီးလေးကိုထည့်မယ်နော်ရင်းကြီးရွက်လေးဒီရင်းကြီးရွက်ကကြတော့ဆူရှီလေးတဲ့ရင်းကြီးရွက်ပေါ့နော်ပြင်မှာအလွယ်ကူဝယ်လို့ရပါတယ်သူ့ကိုဒီမှာအကြမ်းဖက်အချောဖက်နှစ်ဖက်ရှိတယ်ကျမတို့ကအကြမ်းဖက်ထဲမှာအသားကိုထည့်မှာဖြစ်ပါတယ်ပြီးရင်အသားထည့်ထားတဲ့ထည့်ဦးကကြီးလေးနဲ့ဖြတ်လိုက်မယ်ပြန်တော့ဒီထိတ်ကနေပြန်မထွက်စေဖို့အတွက်ကိုဒီနားလေးကိုတခြားလေးဖိကင်ထားပြီးတော့သားလေးကိုထည့်ပါမယ်နော်ပြီးရင်တော့ဒီအသားလေးကိုဆူရှီလေးလိုက်သလိုလေးပဲဖြည်းဖြည်းချင်းလိုက်ပါမယ်ကျမတို့လိုက်တဲ့အခါမှာအရင်ကျက်စရာမလိုဘူးနော်စီနဲ့ထည့်ကြော်လိုက်တဲ့အခါကျရင်အသားနဲ့ခုနကတော့မွေးကျက်ကြော်မုန်ကလေးကနည်းနည်းပွလာအောင်မှာဆိုတော့အသားလေးတို့တို့တင်းပြီးတော့ပြန်ပြီးတော့ဖောင်းလာပါလိမ့်မယ်အဲ့တော့လိပ်ပြီးတော့အစောနာလေးကြလို့ရှင်ခုနကဝါဖြော်ထားတဲ့မုန်းနစ်ကလေးကိုလည်းနေယူဘီနာလေးတွေကိုလိုက်တက်ပြလိုက်မယ်နော်ရင်းကြီးကြက်သားလေးကလေးကကြော်ဖို့ ready ဖြစ်နေပြီနော်ကဲအဲ့ဆိုရင်ဒါလေးကိုတစ်ခုဖယ်ထားမယ်နောက်တစ်ထပ်လောက်လာအောင်ကျမတို့တစ်ခါကြော်ပြီဆိုလို့ရှင်တော့ရင်းကားလေးလောက်ရအောင်လို့ကြုံးအောင်မှာဆိုရင်ရသွားပြီကျမတို့ဒီချိန်မှာဒီလိုမျိုးအကယ်၍ချက်ချင်းမကြော်သေးဘူးဆိုလို့ရှိရင်ပေါ့နော်ရေကြီးတက်တာတွေကိုခဏတော့ထည့်ထားပြီးတော့မှကကြီးလေးနဲ့ဖြတ်မယ်ဆိုလို့ရှိရင်လည်းရတယ်တို့မဟုတ်ချက်ချင်းကြော်မယ်ဆိုရင်ရပါတယ်ကဲအခုဆိုလို့ရှိရင်မုန်းနစ်ကလေးကိုထည့်ပြီးတော့ကျမတို့စီမူလေးထည့်မှာဖြစ်တဲ့အတွက်စီလေးကိုပူထားလိုက်တော့မယ်ဒီရင်းကြီးကြက်သားလေးကလေးတွေကိုယူပြီးတော့ကိုလိုတဲ့လောက်အနေထားလေးပေါ့နော်ပြောရမယ်ဆိုရင်တလမခွဲလောက်ရှိမယ်ရှင်တလမခွဲလောက်ကလေးone bite size ပေါ့เนาะညက်မယ်ဆိုရင်ချက်သားလေးလေးတွေကလည်း ready ဖြစ်နေပြီဆိုတော့စီလေးကလည်းစားပြီးနေပြီစီလေးပုံမပူကိုမုန်းနေကလေးထည့်ပြီးတော့ဆန်းချမယ်ညက်ပြီဆိုတော့ဒီအလေးကလေးတွေကိုကျမတို့ကလက်ကလေးနဲ့ပဲသလိုလေးကိုင်ပြီးတော့မုန်းနေကလေးတွေကိုထည့်မယ်ပြီးရင်တော့စီလေးထဲမှာထည့်ကြမယ်เนาะထည့်ကြတဲ့ခါမှာကျမတို့မီးလေးကိုအရင်ပြင်းလို့မဖြစ်ဘူးเนาะအထဲထဲမကြက်ပါဆိုလို့မီးလေးနည်းနည်းမီဒီယမ်လောက်လျှော့လိုက်မယ်ပြီးရင်အလေးကလေးထည့်မယ်ကျမတို့ဒီကြော်ထားရလေးကအကယ်၍စီရဒီတစ်ခုလုံးမမြုပ်ဘူးဆိုလို့ရှိရင်အထက်အောက်လှန်ပေးဖို့မမင်းနဲ့เนาะမွေးကြတော်မဟုတ်လားလေအရန်ကောင်းတာအခုဒီထဲမှာရွှေဝါရောင်တန်းတဲ့အနေအထိဟိုကြော်မယ်ဆိုပေမဲ့လည်းအခုဒီမှာကြွတောင်ကြွနေပြီကျွန်မမုန်းနေဆိုလို့ရှိရင်အဲ့လိုတွတ်တွတ်ကလေးမှဒီမုန်းနေကြတော့ကြက်သားကြော်လို့ပါလို့ဆိုလို့ရှိရင်လေခရစ်စပီကြော်เนาะတွတ်တွတ်ကလေးဖြစ်စီရဲ့ရှင်ကဲအခုဆိုလို့ရှိရင်ကျွန်မတို့ကျတဲ့ရဲရဲဒီထိပ်ပိုင်းလေးပေါ့နော်အသားရဲ့အရောင်လေးကိုကြည့်လိုက်မယ်ဆိုလို့ရှိရင်ရွှေဝါရောင်လေးတန်းနေပြီဆိုတော့အဲ့ကျတဲ့ဟာလေးကိုအရင်ရွေးစိမ်မယ်နော်အခုဆိုလို့ရှိရင်တော့ကျသားရင်ကြီးလေးကြောင့်မွေးမွေးလေးရပါပြီခဏတော့အေးခံပြီးလို့ရှိရင်စားလို့ရပြီနော်ကဲဒါဆိုလို့ရှိရင်ကျမတို့ပွဲလေးလည်းပြင်လို့ရပြီအတန်လေးကစ crispy ဖြစ်နေတယ်ကျွတ်ကလေးဒီခင်းပွဲလေးကဆိုလို့ရှိရင်
အဆက်လည်းမပါတော့ကလေးလေးကြိုက်တယ်သူတို့ကိုထမင်းမူးလေးပဲထက်ထက်မုတ်အနေနဲ့ပဲကျွေးကျွေးလူကြီးရဲ့အနေနဲ့လည်းသရေသာအနေနဲ့လည်းစားလို့ရတယ်အဲ့တော့ပွဲလေးတွေကိုသူတို့ထိရင်နဲ့နောက်ဆုံးပိတ်အိမ်နဲ့လွယ်အိုဒကြီးကတော့မြည်လိုက်တော့မယ်ก็จ้า ทีนี้จะมาลบยาได้จะตายยินดีจองนี้โอ้ปริตัติไต่จับเมย์ลูเหมือนเล่นมาရှင့်อรุชันปริตัติจีโอ้นอกเป็ดดีมาบาริตินเซ่งแล้วสู่ราโอ้ส่งเมย์จิชูโอ้ไปขอบาได้อารมณ์เมย์ตะตา